Hello guys, so welcome again here from brightupmyanmar.com. This is our ဒီနှစ်ခုကအကြီးတွေကကြတော့80%ပြည့်ပြီသူစံကားတိထားလိုက်ရင်သူနှစ်ခုကသုံးတယ်ဒီတစ်ခုရဲ့ဒီတစ်ခုရဲ့သုံးတယ်ခက်ကောင်က80%တရားပြောရတယ်မဲ့တော့တို့အကြီးမထတော့ကီကပ်ထားလိုက်မှာကျွန်တော်အဲ့ဆိုအန်ဒရိုက်ဟော်ရီဇွန်တယ်ဂျီပီကပ်ကို5%ပတ်စံပြီလို့ထားလိုက်မယ် Okay, so one moment.
key background ပြင်ရအောင်ပါတယ်နဲ့အဲ key background ကျွန်တော်သွားပြင်မယ် key background ပြင်ဖို့အတွက်ကျွန်တော် Android ရဲ့ layout file ကဒီ Android layout ထဲက main ကိုဖွင့်လိုက်မယ်တစ်ချက် main ကိုဖွင့်လိုက်မယ်ဖွင့်ပြီးတော့ဒီမှာလာပြီးတော့ Android ရဲ့ key basic key ရောက်ရန်ဒီ background ပြင်ပြီးလိုက်မယ်ပြင်တဲ့ခါကျတော့ကျွန်တော် drawing ပဲရယူမယ်အဲ drawing drawing ပဲရယူမယ်ကျွန်တော်မှာ key ရဲ့ background ကိုဘာလို့ထားထားလဲဆိုတော့ keypad အတွက် kb kb ဆိုတဲ့တမဲပုံလေးပုံရှိတယ်အဲ့ဒီ key kb ဆိုတဲ့ပုံဒီပုံလေးကိုသုံးမယ်အဲ့ဒါကျွန်တော် key1 kb လို့ရေးပေးမယ် kb လို့ရေးမယ် save လိုက်မယ်ပြီးတော့ကျွန်တော်မှာတစ်ချက် run ပြမယ် right click ထောင်းမယ် run as android application ခဏဆောင်မယ်ပြီးရင် keyboard line ကျွန်တော်ပြမယ်okay keyboard လာပြီ refresh လုပ်လိုက်ဒီပုံတော့ပြန်တော့ key ရတော့ဒီပုံရလိမ့်မယ်လောလောဆယ်အခုကျွန်တော် spacebar နှိပ်လို့လည်းရပြန်တာမရှိတော့အားလုံး okay why refresh လုပ်လိုက်ကျွန် spacebar တစ်ချက်နှိပ်လိုက်တယ်အားလုံး okay why ပြန်တာမရှိဘူးအခုကျွန်တော် keyboard ရဲ့ background ရပြီဆိုရင် keyboard background ပြင်ပြီး why ပြန်ဖြတ်လိုက်တော့ keyboard background ဖြတ်လိုက်ပုံလေးကိုပြောင်းရအောင်ပုံပြောင်းတာကတော့ကျွန်တော်အခုပုံလေးတွေကိုထပ်ပြီးပြောင်းလိုက်တယ်ဒီပုံလေးတွေလည်းပြောင်းလိုက်တယ်ဟိုပုံကြီးတွေတအားကြီးနေလို့အဲပုံပြောင်းလိုက်တဲ့အတွက်ကြောင့်ဟိုအရင်လောက်ရုပ်ကမဆိုးတော့ပဲဖြစ်သွားလိမ့်မယ်ကျွန်တော်မှလာပြီးတော့ shift ကိုတစ်ချက်နှိပ်ကြည့်โอเคဒီပုံရသွားလိမ့်မယ် key ပြောင်း icon ကကြီးလေးတွေဒီ space တွေပါပြောင်းလိုက်တဲ့အတွက်ကြောင့်ဒီပုံသံဖြစ်သွားလိမ့်မယ်တင်းနစ်သုံးအောင်မပြောင်းရသေးဘူးလားအဖြစ်တော့တင်းနေတော့ခိုင်းတော့ကျွန်တော်တစ်ချက်ကြည့်လိုက်မယ်တင်းနေ35ကျွန်တော် BM NAN ဆိုတဲ့ပုံကမပြောင်းရသေးဘူးထင်တယ်။ Okay မပြောင်းရသေးဘူး။အခုကျွန်တော်တော့ပြောင်းမယ် BM NAN ကို13ဒီက EG NAN လို့တော့ပြောင်းလာတယ် F2 B ဒီ BM NAN ကို F2 နှိပ်ပြီးတော့1လို့ထပ်လိုက်ရှေ့ရတယ်။ဒီမှာမှ F2 နှိပ်ပြီးတော့ BM MUM MUM NAN လို့ထားလိုက်မယ်။ဒီ BM NAN ကို Control C နဲ့ Copy ကူးလာပြီးတော့ဒီမှာလာထည့်ပေးမယ်။ Override လုပ်လိုက်မယ် Yes to All ဆိုပြီးတော့ပြီးတော့ keyboard နောက်တစ်ချိန် run ကြည့်မယ် run as android application ဆိုပြီးတော့ဒီကောင်ပြေးလိုက်တော့မရဘူး damn နဲ့ခဏဆောင်ပါကျွန်တော်အခု keyboard ကိုဝင်ဟို reinstall လုပ်နေတယ်ဖုန်းကအလိုလျောက်လိုလျောက်မဟုတ်ပါဘူးကျွန်တော်ဒီမှာ run လိုက်လို့နော် okay ရပြီအော် come on အခုကအဲ့ဒါဆိုရင်ဗမာစာ shift ကိုတစ်ချက်နှိပ်ထားရပြီတစ်နှစ်သုံးလို့ရတယ်ဒါတော့မလောက်ဘူးပြုံလေးတွေပိုလောက်အောင်လုပ်တင်တယ်ဒါပဲကျွန်တော်မအားလို့ခဏကြာရင်အလုပ်လဲတခြားအလုပ်လဲလုပ်ဆရာစီလို့အမြန်လုပ်နော် okay အဲ့တော့ဘာတော့နှိပ်ရပုံလေးပြောင်းရင်ပြီးသွားပြီ delete key တွေကိုဇက်တိုက်နှိပ်လို့ရအောင်လုပ်မယ်ဒီကပြက်နာတစ်ခုရန်တော့ delete key တွေကဇက်တိုက်နှိပ်လို့မရဘူးဖြစ်နေလိမ့်မယ်ဘာကြောင့်လဲဆိုတော့ဇက်တိုက်နှိပ်တဲ့အတွက်ပြက်နာရှားနေဟိုတစ်ချက်ဖိထားရတယ်ဇက်တိုက်မတော်ဘူးဖိထားရုံနဲ့မတော်ဘူးဖိထားရုံနဲ့ဇက်တိုက်တော်အောင်ကျွန်တော်ကလုပ်ပေးရမယ်ဖိထားပြီးတော့ကျွန်တော်အများကြီးဖြတ်ရှင်တယ်ဗျအဲကြိုင်နှိပ်လိုက်ချွာလိုက်နှိပ်လိုက်ချွာလိုက်ဇက်တိုက်လုပ်နေကြလို့မယ်တစ်ချက်နှိပ်ထားရတယ်လူနေအများကြီးဖြတ်အောင်လုပ်ရမယ်အဲတော့ delete key တွေမှာကျွန်တော်အားလုံးကို keyboard 6ခုလုံးကိုဖွင့်မယ်1 2 3 4 5 keyboard 6ခုလုံးပဲ number 1ရယ် BM EG ဘုံရယ် number 2ရယ်ပြီးတော့ BM EG နန်း BM EG ဘုံ BM ဘာမှနန်း BY ရယ်တော့ BM BNC EG ဘုံကိုဖွင့်ရမယ်အဲ့တော့6ခုလုံးမှာကျွန်တော်တို့ BNC EG ပုံကိုဖွင့်တာအဲ့တော့ဒီ6ခုလုံးကို delete key တွေအားလုံး repeat တွေတွက်ထားမယ်အဲ့တော့ delete key ကဒီမှာတစ်ခုရှိတယ်အဲ့ဒါတော့သူကျွန်တော်တို့က Android X R E P E A I P E A D A B N E repeatable ကို true လို့ထားလိုက်မယ်အဲ့ဒါဇက်တိုက်နှိပ်ခွင့်ပေးရပေါ့ဗျာနော်ပြောချင်တာတစ်ချက်ဖိထားတာနဲ့ဇက်တိုက်အလုပ်လုပ်လိုက်မယ်အဲ့ဒါဆိုရင် repeatable ဒါကျွန်တော်လိုချင်တဲ့ function ပဲ come oncopy ကူရမယ် control c နဲ့ပြီးတော့ bn2 ကိုလည်းသွားမယ်သွားပြီးတော့ two ရဲ့ delete key နားလေးမှာkey delete ဒီမှာလာပြီးတော့ control v repeatable true ထားမယ်ပြီးရင်ဒီမှာလည်း delete key မှာ repeatable ကို true ထားလိုက်မယ်ဒီ bm eg ဘုံမှာလည်း repeatable ကို true ထားမယ်အဲ့လိုပဲ bn eg နားမှာလည်း repeatable ကို true ထားမယ်ထောင်းထားပြီးပါ repeatable repeatable true ဒီမှာလဲကျွန်တော်တို့က delete key မှာ repeatable true ထားရမယ် okay save for တစ်ချက်နှိပ်လိုက်မယ်ဒါလို့နှိပ်လိုက်ရင်ကျွန်တော် keyboard က key တွေကို
อ๋อ delete key ကိုတစ်ချက်ပဲနှိပ်လို့ရတာမဟုတ်ဘဲနဲ့အချိန်ချင်းဇက်တိုက်နှိပ်လို့ရတာဖြစ်သွားလိမ့်မယ် repeatable true ထားတဲ့အတွက် done နဲ့ခဏဆောင်ရင် keyboard install loader ပြီးရမယ်အဲ့ဒါဆိုကျွန်တော် refresh လုပ်ပေးမယ် okay ရပြီဒါကျွန်တော် refresh လုပ်လိုက်တယ် လုံးဝတော့မိတ်ဆွေတို့အများကြီးမြင်ရမှာမဟုတ်ဘူးကျွန်တော်ကတော့ delete key ကိုဇက်တိုက်နှိပ်လို့ရပါပြီအဲ့ဒါကိုမိတ်ဆွေတို့တစ်ချက်ပြလိုက်မယ်ဒီမှာဇက်တိုက်နှိပ်ပြီးကျွန်တော်ဖြတ်ပြလိုက်ရေးထားတာလေးကိုကျွန်တော်စပြန်ရေးပြီးစားရပြန်ရေးပြီးတော့ဒီမှာ library refresh လုပ်ပြမယ်အဲ့စားရအားလုံးကျွန်တော်ဒီလီကီးကိုဇက်တိုက်တစ်ချက်ဖိထားအောင်လည်းအားလုံးပြတ်သွားတော့တွေ့ရမယ် okay good အဲ့ဒီလီကီးကို repeatable လုပ်လိုက်တဲ့အတွက်ကျွန်တော်ဇက်တိုက်နှိပ်လို့ရပါပြီပြီးရင် custom key value တွေအတွက် method တည်ဆောက်ရန် custom key value အတွက် method တည်ဆောက်ရန်ဟုတ်တယ် ဒီနှစ်ခုရောနေ custom key value အတွက် method တည်ဆောက်ကျွန်တော် pop up preview ကိုဖြောက်ရမယ် control z ဟမ် pop up preview ထည့်ရမယ်ခဏလေးဆောင် pop up preview ဆိုတော့ကျွန်တော်မိတ်ဆွေတို့တစ်ချက်ပြပေးမယ်ခဏကလေးကိုကူညီလေလို့ညောက်ဆိုင်တော့ okay pop up preview ဆိုတော့ဘာလဲဆိုတော့ကျွန်တော်တစ်ချက်ပြမယ်ဒီမှာကျွန်တော် key တစ်ခုကိုတစ်ချက်နှိပ်ထားလိုက်မယ်ဒီလီကီးကိုပြီးရင် refresh ဒီမှာလာလုပ်လိုက်မယ် အဲ့ delegation မှာ 4000 ကျော်ကြီးပေါ်တော့မလားအဲ့ဒါပေါ့အပ်ပေါ့ preview preview ကိုကျွန်တော်ခေါ်တယ်အခုကျွန်တော် return တစ်ချက်ဥမာကျွန်တော်ပေပုံတစ်ချက်ပြရမလဲဆိုရင်ပို့ပြီးနားလဲစေခြင်းအလို့ငါကျွန်တော်ဟိတ်ပုံတစ်ချက်ပြရမယ်မှာ refresh တစ်ချက်လုပ်လိုက်ကတ်ကြီးပုံကြီးအပေါ်မှာလာပေါ်တော့မလားအဲ့ preview ကိုကျွန်တော်တို့မလိုခြင်းဘူးဆိုရင်ဖြတ်လို့ရတယ်မိတ်ဆွေတို့ကြိုက်မကြိုက်မသိဘူးကျွန်တော်မကြိုက်ဘူးဟဲ့ဒီ key ကိုကြည့်စရာမလိုဒီအပေါ်မှာပေါ်လာမဲ့ key ကိုကျွန်တော်ကြည့်လို့ရတယ်ဟဲ့အပေါ်မှာပေါ်လာမဲ့ key ကိုကြည့်လို့ရတယ်အဲ့တော့ကြောင့်ကျွန်တော်ကဒီမှာလာပြီးတစ်ချက်ပြောင်းမယ် တစ်ချက်ပြောင်းမှာပါလဲဆိုတော့ sorry ion net တစ်ခုဝင်လာလို့ ion net တစ်ခုဆိုတော့ကျွန်တော်အခု mouse ထောက်တာတွေကိုမိတ်ဆွေတို့မမြင်အောင်ထင်တယ် mouse ရွှေ့နေအောင်တကယ်ဆိုကျွန်တော် setting ချခဲ့နေတယ်အခုတော့တွားပါစဉ်းစားရှစ်ခုတော့မှာအဲ့ preview ကိုဖြောက်မယ်ဆိုရင်ကျွန်တော်က bn generator တွားလိုက်အာခါမှာဒီဖြတ်ခနေဆိုအမှန်အောင်ဖြုတ်သွားအဲ့တော့ bn input မှာ bn input view dot set enable preview set preview enable ပြောတာ preview enable ကို force ထားလိုက်အဲ့ဒါဆိုရင်သူ default ဆိုရင် true ဖြစ်နေလိမ့်မယ်မြင်နေရလိမ့်မယ်အခုကျွန်တော်ဘယ်လိုနှိပ်နှိပ်သူမြင်ရတော့မှာမဟုတ်တော့ဘူးဆုံးသွားလို့ pop up ကိုပေါ်ပေးတော့မှာမဟုတ်တော့ဘူး okay တစ်ချက်နှိပ်လိုက် setting ချပြီးတော့ ပြီးရင် custom keyboard အတွက် key တီဆောင်မယ်ဒါကလည်းအရေးကြီးတဲ့ကျွန်တော်တို့အတွက်အဲ့ဒါဆိုအခုတွားပြီးတွားတီဆောင်မယ်ဘလို့တီဆောင်မလဲဆိုတော့ကျွန်တော်ပြမယ်ဒါအရေးလည်းကြီးတယ်အသုံးလည်းတအားဝင်တယ်ဒါပေမဲ့ကျွန်တော်ကတော့မိတ်ဆွေတို့လုတ်တက်အောင်လောက်ပဲတင်ပေးခဲ့မယ်လုတ်တက်အောင်လောက်တက်အောင်လောက်ပဲပြခဲ့မယ်အပီးထီတော့ပြအောင်မဟုတ်အဲ့တော့အဲ့ဒါဘာအောင်ညွှန်းလဲဆိုတော့ကျွန်တော်ဒီမှာဖောက်ထုတ်မှာလာပြီးအ
BOBOBPOUBSCHAICTERS character ဒါပေါ်က character ကီးကိုဖိတာနဲ့ပေါ်မှာ character လေးတွေအတစ်ပြလိုက်မယ်အဲ့ဒါတော့ထဲမှာကျွန်တော်လောလောဆယ်အခရာ E နဲ့အခရာ U နဲ့ထည့်လိုက်မယ်ပေါ်က character ဖြစ်အဲ့ character တွေပေါ်အောင်လို့လောလောဆယ်တော့မပေါ်သေးဘူးဗျာဒီမှာကျွန်တော် save ပြီးတော့ message လို့ run ပြမယ်လောလောဆယ်မပေါ်သေးဘူး right click ထောက်ပြီးတော့ run as android application ဆို run လိုက်မယ်အဲ့ဒါလောလောဆယ်ပေါ်လာလို့ကျွန်တော်တစ်ချက်ကြည့်မယ်လာမထဲထားလားလာအောက်ဆုံးကြီးမှာမလားလာမှာမထဲဘူး sorry လာကအောက်ဆုံးမှာအပေါ်ကဘာမှာပဲကျွန်တော်ထည့်မယ်အပေါ်ဆုံးတစ်ခုမှာပဲ control x ဖြတ်လိုက်အာ a ဂျန်ခဲ့တယ်ဂျန်ခဲ့ပြီအပေါ်မှာပြန်ထည့်လိုက်မယ်အမှာထည့်မယ်လာမှာမထည့်ဘူးအမှာထည့်မယ် an ဆိုတော့ a ထည့်ပြီးလိုက် a ထည့်ဆိုတော့ w2 ဖြစ်တယ် a ထည့်ပြီးလိုက် save ပြီးပြန် run မယ်ဘာတော့အဲ့ဒီလာမမထည့်ရလဲဆိုတော့ကျွန်တော်အောက်ကဘာဖြစ်လို့ထည့်လို့လည်းရပါတယ်ကျွန်တော်မထည့်ဘူးဆိုတာအပေါ်မှာပုံသေးခြင်းလို့လေနော်ပေါ်တဲ့ခါကျရင်မရှုပ်သေးခြင်းလို့မေးဆွေးလို့ဥမှာပြရတဲ့ခါကျရင် done ဆိုရင်ကျွန်တော်ခဏဆောင်မယ်လာပြီလာရင်ကျွန်တော်ဘာမှကီးဘုတ်ကိုသွားလိုက်မယ်သွားပြီးလာကိုတစ်ချက်နှိပ်ထားလိုက်အောက်ကိုတစ်ချက်နှိပ်ထားလိုက်မယ်ဘာမှမပေါ်တော့တွေ့ရမယ်မေးဆွေးကိုကျွန်တော်အခုနှိပ်ထားသေးပဲ refresh လုပ်ပြရတယ်ဘာမှမပေါ်ပုံမှန်ဘာလုပ်ရလဲဆိုတော့သူတို့ပေါ်ကီးအတွက် xmlတဲ့တီးတန်တီးဆောက်ပေးရတယ်အဲ့တော့ကျွန်တော်က android ပေါ်က android bob pop pop app key board pop pop keyboard x equal to ဆိုပြီးတော့သူကျွန်တော်က add xml file နဲ့က pop pop upf pop app ကိုညှိမိလိုက်မယ်လောလောဆယ် xml file မှာ pop app မရှိသေးဘူးအဲကြောင့်အမှားပြနေမယ်ဒီမှာအဲ့ဒါမပူနဲ့ကျွန်တော်က xml file တော့တီးဆောက်လိုက်မယ်လေးအောင်ခဏတီးဆောက်လိုက် right click ထောက် new
Android X Xaman 2 နာမည်ကျွန်တော်ကဟိုမှာပေးခဲ့တဲ့အတိုင်းပေါ့အပ်လို့ပေးလိုက်မယ်အဲ့ဒီပေါ့အပ်ကိုမှပြင်ဆွဲချလိုက်ပြီး X Xaman နဲ့ထည့်ပေးလိုက်မယ်အဲဆိုအမှားပြသွားလိမ့်မယ်အဲပေါ့အမှာကျွန်တော်တိဆောက်စရာတန်မိုးတွေရှိတယ်နှစ်ချက်နေပြီးသွားလိုက်ပေါ့အပ်ထဲကိုသူကကီးဘုတ်တစ်ခုဖြစ်လိမ့်မယ်အဲ့တော့ကီးဘုတ်တစ်ခုဖြစ်မှာဖြစ်တဲ့တော့ကီးဘုတ်လိုတတ်မှတ်ထားမယ်ပြီးရင်ဒီမှာကျွန်တော်လုတ်ရှာအများကြီးရှိတယ် Android လေးအောင်ဝင်တဲ့လေးအောင်ဟိုက်ကိုကျွန်တော်တို့ချက်ပြောမယ်အန်ဒရွိုက်လေးအောင် WIND WIGO XQ2 အရင်ဝတ်ကွန်တက်မှာထားမယ် WIPY1 _ COCD&D အဲ့တော့ vertical gap ကိုလည်းကျွန်တော် 0 ပဲထားခဲ့မယ်။ဝီရာတိုင်းစီရင်vertical gap xq2 0 pixel ပဲထားခဲ့မယ်။ keyword နဲ့key height တက်မှတ်မယ်။key height ကို 50 pixel ပဲတက်မှတ်မယ်ကျွန်တော်။ keyword ကကြတော့ 10% android key wndd with xq2 10% pixel 10% pixel အဲ့လိုပဲ android ရဲ့ key hndd height ကို xq2 app ကျွန်တော်တို့ဟိုမှာ dimension နဲ့မှာ dime DIME ရဲ့ dimension တွေမှာပေးခဲ့တဲ့ key and key underscore agent ID high လို့ပြလိုက်။ဘာလို့အများအမားပြလဲဆိုတော့ဒါမပါသေးလို့ဒါမပါဘူးလို့ပေးရလဲဆိုတော့ main dot xml ကိုကျွန်တော်တစ်ချက်ဖွင့်လိုက်မယ်။ဒီထဲပဲတော့ကူချလိုက်မယ်ဆိုတော့အများကြီးမြည်ချင်ဘူး control c ပေါ်မှာ လာပြီးတော့ demo ထည့်ပြလိုက်။ save လိုက်ပြီးမားနေတော့မယ်ပါမားရလဲဆိုတော့ align wow what the heck is going on key way key high keyboard yeah key way gap key vertical gap horizontal gap key high at and dry okay ဒီ မှာ a n d r i o d so r o i d so i ချန်ခဲ့တယ်ဒီမှာလဲအင်ဂျင်ခဲ့တဲ့ ROI အမှုချန်ခဲ့ sorry save လိုက်မယ်အားလုံး okay ဝိုင်းအဲ့တော့ဒါပဲတက်မှတ်ခဲ့မယ်အခု save ပြီးတော့ချက် run ကြည့်လိုက်မယ် right click ထောင်းမယ် run as android application ကို run လိုက keyboard ရပြီအအောင်တစ်ချက်နှိပ်ကြည့်မယ်အပေါ်နေပေါ်လာတယ်ဒီမှာတစ်ချက် refresh လုပ်လိုက်ကျွန်တော်အအောင်နှိပ်လိုက်တော့ e နဲ့ u နဲ့အပေါ်မှာပေါ်လာတယ် eo u ချင်း eo နဲ့ u လို့ u နဲ့ u နဲ့အဲ့တော့ကျွန်တော်အဲ့လို key တိုင်းမှာတိဆောက်လို့ရတယ်အဲ့ဒါတစ်ခုတည်းမှမဟုတ်ဘူးဥပမာကျွန်တော်ပြောရမယ်တခြား key တွေမှာတိဆောက်ခြင်းနဲ့တိဆောက်လို့ရတယ်ကြိုက်တဲ့ဟို shortcut ပေါ့ဗျာအအောင်နှိပ်ရင်တအအောင်နှိပ်ရင်တနဲ့နှစ်ကိုယူခိုင်းတာတော့ဘာလို့အဲ့လိုလဲလုပ်လို့ရတယ်ဟောတစ်ချက်အမြန်နှိပ်လိုက်လို့အအောင်ပဲတစ်ချက်အမြန်နှိပ်လဲရတယ်အအောင်တစ်ချက်အမြန်နှိပ်ရတယ်အကြာကြီးဖြီးထားနည်းနည်းကြာကြာလေးဖြီးထားရင်မချက်လောက်ပြီးထားလိုက်ရင်ဒီလိုတံမိုးလာလိမ့်မယ်အဲ့တော့ဘယ်လောက်ကြာပြီလဲမသိဘူးကွာအခြားဘာမှတော့လောတယ်မစဉ်းစားမိသေးဘူးအာဒီ Android key high နဲ့ key low ကိုကျွန်တော်တိဆောက်တတ်ပြီဆိုတော့ custom power key များတိဆောက်ရင်မင်းစုတော့အများကြီးတိဆောက်ရမှာတော့ custom power key တွေကကျွန်တော်ကတော့ power preview off ပြီးသွားပြီအလုပ်တွေအားလုံးပြီးသွားပြီဆိုတော့ note ထားလိုက်မယ်ဟိုပါရှင်းပြရင်ကောင်းမလဲဆိုတော့လောတယ်ကျွန်တော်ဘာမှမစဉ်းစားတတ်သေးဘူးဒါပေမဲ့ကျွန်တော်တစ်ခုတော့တွားလောက်ထားမယ်အဲ့ဒါဘာလဲဆိုတော့မကြုံတောင်းလုံခိုင်းအလုပ်တစ်ခုရှိတယ်ကြုံတောင်းလုံခိုင်းအလုပ်တစ်ခုကျွန်တော်အမားပါမားတယ်တော့မဟုတ်ပြန်ဒါပေမဲ့မားရေဘူးအဲ့ပုံက BN generator ထဲမှာဒီကကျွန်တော်တို့က BN current book ကဒီလောက်ဆိုရင်လုပ်မယ် SA current book က BN ဘာမှနန်းဖြစ်နေဆိုတော့ကောင်းမထည့်ဘူး BN ဘာမှနန်းဖြစ်နေကျွန်တော်က1 2 3 4 5 6 7 ABC ကိုနှိမ့်ခဲ့ဒါကြောင့်အကောင်မထည့်ဘူးဒီလေးအမဒီဒီကြောတေချောင်းဆက်လိုက်အောင်။အေဘီစီနဲ့အေဘီစီချင်းချင်းပြန်ရောက်တယ်။အဲတနစ်တောင်းနဲ့တနစ်တောင်းနဲ့ကာတိခါကောနဲ့ကာတိခါပြန်ရောက်တယ်။အဲဒီကောင်ထည့်စရာမလိုမှန်နဲ့။ကောင်ထည့်စရာမလိုလို့အာ BN engine နဲ့ဖြစ်နေရင်လည်း BN ဒီကောင်ကိုပြန်သွားခိုင်းမှုထည့်စရာမလို။ဘာကြောင့်လဲဆိုတော့သူ့အတွက် key တက်တက်ရှိတယ်။အဲ့တော့ကျွန်တော် save လိုက်မယ်။ save ပြီးတော့ project ကို clean လုပ်လိုက်မယ်။ okay right click ထောင်းမယ်။Run as Android application.
ရပြီအားလုံးဒါနောက်ဆုံးအဆုံးတက်ပဲကီးဘုတ်ရဲ့တခြားတခြားလေးတာကြတော့အများကြီးရှိရဲ့တကယ်ကီးဘုတ်တိဆောက်တဲ့ပညာရဲ့ဟောလေးပုံတစ်ပုံတော့ပဲရှိပါတယ်ကျွန်တော်ပြောတာတကယ်လေးနှစ်အောင်တိဆောက်တဲ့ပညာရဲ့အများကြီးရှိတယ်အော်နေဦးမြတ်ကျွန်တော်ကီးလေးတော့နေရင်အတန်မထွက်တယ်ဘူးအတန်ထောက်အောင်တော့လောက်အောင်ပဲကီးကိုနှိပ်တာနဲ့အတန်တစ်ခုပေါ်မယ်ဆိုတော့ဖိုင်အောင်ကီးမှမတ်တပ်မှတော့ခေါ်မယ်မိန်းနဲ့အတန်အောင်ပဲခေါ်မယ် AMI mainပြန်အမြန်မိန်းကိုလမ်းခေါ်မယ် PM main. အာကီးဆောင်ပေါ့ကီးဆောင်လို့ခေါ်လိုက်မယ်ကီးဆောင်ဆိုမှတ်တက်မရှိဘဲကြောင့်တော့တီဆောင်ပြရမယ်ဒီမှာတစ်ချက်ကလစ်ထောက်ပြီးတီဆောင်လို့ရအာ Okay ဒီကောင်ကီးဆောင်မှလည်းကျွန်တော်ကအတန်တစ်ခုကျွန်တော်ထည့်ထားမယ်အတန်တစ်ခုက Rust ထဲက Raw ပူရာထဲမှာထည့်ရမှာ Port ဆိုတဲ့ဘက်အဆောင်ထည့်မယ်အဲ့ Port ဆိုတဲ့ဆောင်ထည့်ဖို့အတွက်ဒီမှာလာပြီးတော့ Integer Data Type Port SOUN ဒီဆောင် is equal to 0 လို့ပြရမယ်အဲစေထားလိုက်မယ်ပြီးရင် B ရပြတ်တော့မယ်မြတ်ပြန်ပြီးရင်အဲ့ဒီ POP sport sound x=sp.led လို့ဆိုပြီးတော့ဝင်တင်မယ်ဝင်တဲ့အခါပါရာမီတာ3ခုပါတာကိုယူမယ် gap base content ဆိုပြီးတော့နှစ်ချက်နှိမ့်မယ် raw တွေက r.raw.pop ကိုယူမယ် priority ကပေါ်အတိုင်းပဲ1ထားလိုက်မယ်ဒီမှာလာပြီးတော့ semicolon ခံမယ်အာအောက်ဆုံးမှာလာပြီး play မယ် sp.play playplay ကတမှုအများကြီးရှိရဲ့ပြီးတော့ sound id ကိုကြတော့ pop sound လို့ချက်ပေးထားမယ်ဒါ key နဲ့ key ပုံက key နဲ့နေနော် 1 right volume left volume ဒါကျွန်တော်ရှင်းပြခဲ့ပြီ priority က0ထားလိုက်မယ် loop ကိုလည်း0ထားလိုက်မယ် loop မလုပ်လို့ break ကိုတော့1ပဲထားလိုက်မယ် pin save လုပ်လိုက်မယ်အဲ့တော့ key လေးကိုနှိပ်တိုင်းအတန်မြင်နေမယ် key ပုံပြောင်းရင် check ခနဲ့အတန်မြင်မယ် key လေးကိုနှိပ်တိုင်း pop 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 ဆိုပြီး fit ပုံ sound အတန်ကျွန်တော်ယူထားတာအဲ့ဒီအတန်မြင်လိမ့်မယ်အလုံးအမြင့်ဆုံးထပ်ထားတယ်โอเคအတန်းတော့ရရမိတ်ဆွေတို့ရလားမရလားမသိဘူးကျေးဇူးအများကြီးတင်ပါတယ်ဒီတင်ကန်တော့ဒီလောက်ပဲကျွန်တော်ကီးဘုတ်တော့အသုံးပြုလို့ရပြီနည်းနည်းတော့ modify လုပ်လိုက်ရင်ကျွန်တော်စသုံးလို့ရပြီသူတို့ကကျွန်တော်ဒီအစ်မပဲကျွန်တော်ရက်လိုက်တော့မယ်အာကျွန်တော်နာမည် Wi-Fi ကုလာပါကျွန်တော်မှာ Android Development တင်တဲ့ရှိပါတယ်တကယ် Developer ဖြစ်အောင်သင်ပေးတဲ့သင်ခန်းမှာတင်ခင်းတာပါတင်ခင်းတာလည်းပတ်သက်တဲ့အချက်အလက်တွေအားလုံးကိုကျွန်တော် Brighter မြန်မာရဲ့ Facebook page မှာတင်ပေးထားမယ်။လာရောက်တင်တဲ့တက်တိုင်းတို့အတွေ့အကြုံတွေကိုလည်းကျွန်တော်လည်းတူလာညွှန်ဝေနိုင်ပါတယ်။နောက်တစ်ခုကဒီတင်ခင်းတာပြီးတော့ကျွန်တော်ကနောက်တင်ခင်းတာတစ်ခုနဲ့ Android website တည်ဆောက်နေဆိုပြီးနောက်တစ်ရက်နေ့ရက်နေ့ကျွန်တော်တင်ကြပေးမယ်။အဲ့ပြီးတော့ Android နဲ့ 3DK တည်ဆောက်နေဆိုပြီးကျွန်တော်တင်ကြပေးပါမယ်။ဘာဖြစ်လို့လဲဆိုတော့ဒါကျွန်တော်က Android တင်ကြနေတဲ့အတွက်ကြောင့် Android တင်နေစရာဖြစ်တဲ့အတွက်ကြောင့် command လေးမှတင်ရတာဟုတ်တယ်နော် Android ကို C++ ကို C ရော Python ရော Java ရောအဲ့လိုပဲ web development html css html5 css3 javascript jquery php မှာအားလုံးကျွန်တော် action script တွေပါပါတယ်အားလုံးသင်ကြပြီးကျွန်တော်သင်တယ်မှာလာတက်နိုင်ပါတယ်တက်တယ်ဒီသင်ကြပြီးပါတယ်အဲ့တော့ဒီသင်ခန်းစာကတော့ဒီလောက်ပဲကျွန်တော်အကြောင်းနည်းနည်းပုံပြီးလေ့လာခြင်း brighter မြန်မာ page facebook page ရှိပါတယ် brighter မြန်မာလို့ရိုက်ရှာပြီးတော့ဝင်ရောက်လေ့လာနိုင်ပါတယ်ဒါပါပဲ